I'm not giving it a seat.
again and again, we just brush right by it, like acting as if nothing is going on, and we're too busy for God. But the truth of the matter is, my friend, that we find ourselves too much in us to get too much. Thank you.
ကြောက်ပါပဲဒီနိုင်ငံမှာဒီနေရာမှာဒီလူတွေဒီလိုမျိုးလွတ်လပ်လပ်လပ်လှုပ်ရှားသွားလာနေထိုင်ပြီးတော့မှမိမိတို့ရဲ့အတွေ့အမြင်မိမိတို့ရဲ့ယုံကြည်ရာကိုလွတ်လပ်စွာပြောဆိုနိုင်သလိုလွတ်လပ်စွာထုတ်ဖော်နိုင်သလိုမိမိတို့ရဲ့မိမပြည်မှာလည်းပဲဒီလိုမျိုးအခွင့်အရေးရနိုင်ဖို့ရာအတွက်ဆိုတဲ့ကိုကျင်းစာစိတ်နဲ့ပါဝင်ခဲ့တာဖြစ်ပါတယ်ခုအချိန်အကျိန်တရားကြည့်သွားပါပြီဒါဟာအဖက်ကပြောရင်ကတော့ဘုံယူရမဲ့ပွဲတော့မဟုတ်ပါဘူးI'm sure I'm supposed to be able to do that.